မက္ဆီကိုနိုင်ငံမွန်တာရီမြို့မှာရှိတဲ့အင်တိန်မာဇန်နဝါရီလ28ရက်နေ့ကပြစ်ခတ်မှုတွေဖြစ်ပွားခဲ့တဲ့အတွက်လူပေါင်းဥသိမ်းခဲ့တယ်လို့တာဝန်ရှိသူတွေကပြောခဲ့ပါရတယ်။အဲ့ဒီပြစ်ခတ်မှုတွေဟာမူးယစ်ဂိုင်းငယ်တွေနဲ့ပတ်သက်နေနိုင်တယ်လို့အာဏာပိုင်တွေကပြောခဲ့ပြီးစုံစမ်းစစ်ဆေးမှုတွေဆက်လက်လှောက်ဆောင်နေတယ်လို့ပြောခဲ့ပါရတယ်။အဲ့ဒီအိမ်မှာအမျိုးသားတွေကဘောလုံးပွဲတစ်ပွဲကိုကြည့်ရှုနေတာဖြစ်ပြီးတနက်သမားတွေကအဲ့ဒီအိမ်ထဲဝင်ရောက်လာကအမျိုးသမီးတွေကိုတန့်စင်ခင်းနဲ့ဝင်ခိုင်းခဲ့ပြီးတဲ့နောက်တနက်သမားတွေကကြံနေတဲ့အမျိုးသားတွေကိုပြစ်ခတ်တပ်ဖြတ်ခဲ့ပါတယ်လို့နီဥပိုလီယွန်ပြည်နယ်မှာရှိတဲ့ရှစ်နေကြုံဖြစ်တယ် နာတိုဂွန်ဆာလက်စ်ကပြောခဲ့ပါတယ်ပြက်ခတ်မှုဖြစ်ပွားခဲ့တဲ့နေရာမှာအမျိုးသားခွနးဦးသေဆုံးခဲ့ပြီးကျန်တဲ့2ဦးကိုတော့ဈေးရုံကိုပို့ဆောင်ကုသဆင်မှာရရှိခဲ့တဲ့ထင်ရရိကြောင့်သေဆုံးခဲ့တယ်လို့သိရပါတယ်အဲ့ဒီအိမ်မှာမူရစ်ဇေဝတွေတွေ့ရှိခဲ့ရတယ်လို့တာဝန်ရှိသူတွေကပြောခဲ့ပြီးမူရစ်ဇေဝတရားမဝင်ရောင်းဝယ်သူအချင်းချင်းကြားမှာဖြစ်ပွားတဲ့တိုက်ပွဲတစ်ခုဖြစ်တယ်လို့ပြောခဲ့ပါတယ်တိုက်ခတ်မှုဖြစ်ပွားတဲ့ပုံစံကိုကြည့်ပါကမူရစ်ခိုင်းကြီးတွေပေါဝင်ပတ်သက်ခြင်းမရှိဘဲခိုင်းငယ်တွေဒါဖြစ်မိတယ်လို့တာဝန်ရှိသူတွေကယူကြည်နေပါတယ်ပြည်နေရင်းမှာရှိနေတဲ့မူရစ်ခိုင်းကြီးတွေနဲ့အခုဖြစ်ရတဲ့ ပတမှုမရှိဘူးလို့ရုံကြည်ရပြီးဂိုင်းငယ်တွေအကြာကပြေခတ်တိုက်ခိုက်မှုတာဖြစ်ပါလိမ့်မယ်လို့ဂွန်ဆာလက်စ်ကရုံးသင်အင်တာဗျူးမှာပြောခဲ့ပါဗါရယ်မွန်ဒါရီမြို့ဟာမက္ဆီကိုနိုင်ငံမြောက်ပိုင်းရဲ့စစ်မှုလုပ်ငန်းတွေအ धिक အခြေစိုက်တဲ့မြို့ဖြစ်ပြီးအခုနှစ်ပိုင်းတွင်မှာမူရစ်ဂိုင်းဂျီတွေဖြစ်တဲ့ဂက်ဖ်နဲ့စီတာတို့အကြပဋိပက္ခတွေကြောင့်အကြမ်းဖက်မှုတွေဖြစ်ပွားလာနေတာဖြစ်ပါတယ်